จะเข้าไปในเมียวบ้านอ่ะชีก็เป็นญาติซาเดจองตะจองมาซามาเตจาแกจะเข้าอลังกูล้วนถูบีจะเข้าနိုင်ငံတော်တချင်းကိုเจ้าသူเจ้าน้อยတွေသီဆူနေကြတာပါအရင်တုန်းကသီဆူခဲ့တဲ့တရားမျှတလွတ်လပ်ခြင်းနဲ့မတူ၏အစချီတဲ့မြန်မာနိုင်ငံတော်တချင်းအစားရခိုင်နိုင်ငံတော်တချင်းကိုကြီးလက်ဒေသเจ้าတချို့မှာအခုနှစ်အတွင်းပြောင်းလဲသီဆူလာနေကြပါတယ်ဒါပေမဲ့အဲ့ဒီเจ้าတွေရဲ့နေရာဒေသအတိအကျကိုဒေသခံတွေကလူကြုံကြီးအခြေအနေအရတရားဝင်ပြောဆိုဖို့ဆန္ဒမရှိကြပါဘူးစစ်တွေခရိုင်ကမြို့နယ်တစ်ခုမှာတာဝန်ကျနေတဲ့အမည်မဖော်လိုသူเจ้าဆရာတူဦးကဒါဟာအာနာရှင်ကိုလက်နက်ကင်တော်လံရာကနေကိုယ်ပိုင်မူတစ်ခုထူထောင်ဖို့ကြိုးစားနေကြတာဖြစ်ကြောင်းပြောပါတယ်ရခိုင်လူမျိုးတွေဟာအာနာရှင်ကိုတော်လံတယ်နောက်ပြီးတော့ဖက်စစ်တော်လံရေးကိုတော်လံတယ်ပေါ့နော်ကိုလူမျိုးပေါ်မှာအနိုင်ကျင့်နေတဲ့လူဟိုအတိုင်းဝိုင်းကြီးတစ်ခုလုံးကိုကျွန်တော်တို့ကလက်နက်ကင်တဲ့နီလန်နဲ့တော်လံနေရပေါ့ AAULA ရဲ့နောက်မှာတော်လံနေပေါ့သူတို့ရဲ့တော်လံမှုအောက်မှာငါတို့ပညာရေးအတိုင်းဝိုင်းကကောဟိုမလုံပင်းနိုင်ဘူးလားဆိုတော့ဟိုဆိုင်ဘော့တစ်ခုစဉ်းစားရပေါ့လို့ငါတို့ပညာရေးကလည်းငါတို့နိုင်တဲ့ပုံစံမျိုးနဲ့ငါတို့လုံမယ်ဆိုတော့အတိတ်တရားပေါ်မှာလိုက်ပြီးတော့ဒီရခိုင်နိုင်ငံတော်တရှင်းပေါ့နော်အခုဟိုဖြစ်ပေါ်လာတဲ့ရခိုင်နိုင်ငံတော်တရှင်းရဲ့နောက်ပြီးတော့ဆရာတွေကိုနှုတ်ဆက်တဲ့ပုံစံတွေရဲ့အလုံးစုံပေါ့နောက်ဆိုရင်ဒီထက်ဟိုဟာပြင်းပြလာမယ်လို့တော့မြင်တယ်ရခိုင်ဒေသမှာကျောင်းတွေဖွင့်ပြီးကျောင်းတက်နေကြတာဟာအာဏာရှင်ကိုထောက်ခံကူညီနေကြတာမဟုတ်ပဲအမျိုးသားရည်ရွယ်ချက်အတွက်ကျောင်းတက်နေကြတာဖြစ်ပြီးရခိုင်ဒေသနဲ့ရခိုင်လူမျိုးတွေအပေါ်ခေတ်ဆက်ဆက်အစိုးရတွေကပြစ်ပယ်ထားခဲ့တာကြောင့်ရခိုင်လူထုဟာကိုယ့်ရဲ့ကံကြမ္မာကိုယ်ပိုင်ဒီမှာဖြစ်တော့မယ်ဆိုပြီးပြီးခဲ့တဲ့2နှစ်လောက်ကစလို့ရခိုင်မြောက်ပိုင်းကမြို့နယ်အများစုမှာကိုယ်ပိုင်ဒေသအုပ်ချုပ်ရေးနဲ့ကိုယ်ပိုင်တရားစီရင်ရေးခဏတွေကိုရခိုင်တပ်တော်အေအေကတိစောက်လာခဲ့တာကိုတွေ့ရပါတယ်တရားစီရင်ရေးခဏမှာဆိုရင်ရခိုင်တပ်တော် AA ULA ကတင်နန်းပေးခန့်အပ်ထားတဲ့တရားသူကြီးတွေရှေ့နေတွေနဲ့အတူကိုယ်ပိုင်တရားရုံးနဲ့အမှုစီရင်နေတာလည်းဖြစ်ပါတယ်။အခုလက်ရှိသင်ကြားနေတဲ့ပညာရေးခဏမှာလည်းရခိုင်အမျိုးသားပညာရေးစနစ်တစ်ခုကိုစတင်ပြောင်းလဲဖို့ရခိုင်တပ်တော်ရဲ့ဒေသအုပ်ချုပ်ရေးလူကြီးတွေဆွေးနွေးတိုင်ပင်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်လို့ဒေသဆိုင်ရာအုပ်ချုပ်ရေးအဖွဲ့မှပါဝင်သူအချို့ကို RFA ကမေးမြန်းမှုစူးစမ်းခဲ့ရမှာတော့တရားဝင်ထုတ်ဖော်ပြောဆိုမှုညှင်းဆန်းခဲ့ကြပါတယ်။ရခိုင်ဒေသမှာတာဝန်ကျတဲ့အမည်မဖော်လိုသူကျောင်းဆရာတူဦးကတော့ရခိုင်ဒေသနဲ့ကိုက်ညီမဲ့ပညာရေးသင်ယူတစ်ခုပေါ်ပေါက်လာဖို့မျှော်လင့်နေကြောင်းပြောဆိုပါတယ်။ဒီလိုမှအုပ်စိုးထားတဲ့ဗမာအကြောင်းပဲသမိုင်းအဓိကသမိုင်းညာသမိုင်းမှာရှိတဲ့ဟိုဘရင်တွေပေါ့နော်။ဟိုအနော်ရထာတို့အချင်းစစ်သားတို့ပဲဟိုတက်ခါလီလီကလီရှေးပေါ့အဲ့ဒါတွေပဲကျွန်တော်ကမလိုချင်ဘူး။အဲ့ဒီလိုကျနော်ကျွန်တော်ကတိုင်းဒေသတွေမှာရှိတဲ့ဘရင်တို့ပါရခိုင်တို့မှာရှိတယ်ဘရင်တွေရှိတယ်မွန်တွေမှာရှိတယ်ဘရင်တွေရှိတယ်ကျွန်တော်တို့မှာကာရီကူလမ်လို့ရင်းနှီးနှံဆွေးရမယ်ပေါ့နော်ရခိုင်နဲ့ပတ်သက်ရင်ကျွန်တော်တို့ရခိုင်ကာရီကူလမ်ပေါ့ဟို local ကာရီကူလမ်တို့ရှိရကျွန်တော်မှာဥပမာဗျာကျွန်တော်တို့ကဟိုရခိုင်ဆိုတော့ပင်လယ်သားနီးတယ်ပင်လယ်သားနီးကျွန်တော်တို့ဟိုအနဝသိပ်ပံတို့ဘာညာအဲ့ဒီအကြောင်းတွေအများကြီးကျွန်တော်လေ့လာရမယ်ရခိုင်ပြည်နယ်မှာဖွင့်လှစ်ပြီးကျောင်းတွေပြန်ပြည့်မသွားရေးအတွက်ဆရာဆရာမတွေတမကကျောင်းသားမိဘတွေကပါပြောဆိုတိုက်တွန်းနေကြတာကိုလည်းတွေ့ရပါတယ်ဒါပေမဲ့တစ်ဖက်မှာလည်းတနိုင်ငံလုံးအနာသိစိတ်ကုံစီကိုဆန့်ကျင်ပြီးကျောင်းတွေပိတ်ထားရခြင်းရခိုင်မှာကျောင်းတွေဖွင့်လှစ်ပြီးပညာသင်နေကြတဲ့အပေါ်ပြစ်တင်ဝေဖန်တာတွေလည်းရှိနေပါတယ်ပြီးခဲ့တဲ့နှစ်တွေကရခိုင်ပြည်နယ်မြောက်ပိုင်းမှာဆေးရည်ပရိပခတ်တွေကိုရိုနာကာယောဂါတွေကြောင့်ကလေးတွေပညာရေးကိုကောင်းကောင်းမသင်ယူနိုင်ကြပါဘူးဒါကြောင့်အခုလိုဒေသတည်ငြိမ်အေဂျင့်တွေတဲ့အချိန်မှာကျောင်းထားရတာလို့မြောက်ဦးမြို့နယ်ကကျောင်းသားမိဘတဦးဖြစ်တဲ့ဦးစိုးနိုင်ကအရဖေကိုပြောပါတယ်ကျွန်တော်တို့ကတော့ဘလို့ခေါ်မလို့ဆိုတော့တနိုင်ငံလုံးဖြစ်တဲ့အဲ့မှာကျွန်တော်တို့ရခိုင်ကကြရင်သူကပူဆိုးတယ်ကျွန်တော်တို့ရခိုင်ပြည်မှာဒီလိုမျိုးပေါ့ဗောအချမ်းသမှုတွေဒီလိုတိုက်ပွဲတွေဖြစ်တဲ့အချိန်ကဘဝပြည်မှာအေးဆေးပဲသူတို့လည်းအဲ့လိုကြောင်းနေလို့ဘာမှပြဿနာမရှိဘူးဟိုပါဗောစီးပွားရေးလုံးလုံးလုခေတာပဲအခုဒီအချိန်ကျမှရခိုင်ပြည်ဘာလုပ်တယ်ဆိုတော့ဒါနိမိဟိုကိုချင်းမစားလို့အဲ့လိုလေကျွန်တော်ကပြောလို့ရတယ်ကြောင်းထားတာကတော့သာသမင်ပညာတက်စီရှင်တော့အဲ့ကြောင်းကျောင်းသားမှဖြစ်မှာအနည်းကျော်နှစ်နှစ်လောက်နားထားရဆိုတော့ကလေးရဲ့ပညာရေးအခြေအနေကလေးတော်တော်ဟိုပါပေါ့ငွေးกว่าတင်းกว่าဖြစ်နေတော့ဟိုလောလောဆယ်လေးရခိုင်ပြည်မှာကတိုက်ပွဲလေးမရှိဘူးနောက်အဲ့လိုစူပူအောင်ကြွားမှုလေးမရှိဘူးဆိုတော့အေးဆေးပြင်းပြင်းနဲ့အနေထားရကျောင်းသားသိနေဆိုလို့အဲ့လိုထားနေကြတော့ရခိုင်ပြည်နယ်ပညာရေးမှူးချုပ်ဒုတိယညွှန်ကြားရေးမှူးဒေါက်တာထွန်းထွန်းသိန်းကတော့ကျောင်းတွေမှာမြန်မာနိုင်ငံတော်တချင်းနဲ့မြန်မာနိုင်ငံအလံကိုပဲလွှင့်ထူသီဆိုဖို့တတ်မှတ်ထားတာဖြစ်ပြီးအခုလိုရခိုင်နိုင်ငံတော်သချင်းကိုပြောင်းလဲသီဆိုလာတဲ့ကိစ္စသူ့အနေနဲ့မသိရှိကြောင်းပြောပါတယ်ကျွန်တော်တို့ကတော့အဲ့ဒါတွေတော့မသိဘူးဗျကျွန်တော်တို့ကတော့အခုတတ်မှတ်ထားတာကကျွန်တော်တို့ဌာနရဲ့မူပေါင်းတတ်မှတ်ချက်ကတော့
ငါတို့တချင်းကတော့သူ့ပုံမှန်နဲ့တရားမနိုင်ငံတို့အလံကိုလွှင့်ထမ်းရမယ်ပုံစံမျိုးအဲ့ဒါကတော့ကျွန်တော်တို့ရဲ့ဌာနရဲ့သတ်မှတ်ချက်မှုပုံဖြစ်ပါတယ်ဗျအဲ့ဒီဟာတို့တော့ကျွန်တော်တို့မသိဘူးဗျရခိုင်ပြည်နယ်မှာအခုနှစ်ကျောင်းဖွင့်ရာသီအတွင်းစာသင်ကျောင်းပေါင်း3000တောင်ရာကျော်ကျောင်းတက်သူဦးကြီး၄သိန်း၄သိန်းကျော်ရှိပြီးဒါဟာပြည်နယ်တစ်ခုလုံးစုစုပေါင်းကျောင်းသားဦးကြီးရဲ့
Lumioye Pada Yi Sande Pripakari. See ye Pripakari Jong. Southern Jong Mount Day and the Sessi Jongha. Dinner tea, Pitaya's a Pibakamia.